ကျွန်တော်တို့အခု line သို့မဟုတ် poly ကိုသုံးပြီးတော့ကျွန်တော်တို့ဒီ degree နဲ့ပတ်သက်တဲ့ line တွေဆွဲမှာဖြစ်ပါတယ်ကျွန်တော်တို့အစောင်း line တွေပေါ့နော်အစောင်း line တွေကိုကျွန်တော် degree အတိအကျနဲ့ကျွန်တော်ဆွဲကျင်တာဥပမာကျွန်တော်ခေါင်မိုးတွေဆွဲဖို့လိုအပ်တာတို့ကျွန်တော်တို့နောက်တစ်ခါဒီ slope line တွေဆွဲဖို့လိုအပ်တဲ့အခါမျိုးတွေပေါ့နော်အဲ့လိုမျိုးဆွဲဖို့လိုအပ်တဲ့အခါကျကျွန်တော် degree အတိအကျနဲ့ပြရမယ်degree အတိအကျနဲ့ပြဖို့လိုအပ်တဲ့ line တွေကျွန်တော်ဆွဲတဲ့အခါကျရင်ကျွန်တော်တို့အနေနဲ့ကဒီ degree ကိုဘယ်လိုထည့်ပြီးတော့ဆွဲရမယ်ဆိုတဲ့ဟာလေးကိုသိဖို့လိုအပ်ပါတယ်ကျွန်တော်တို့ကဘာနဲ့ပဲဆွဲပေါ့နော်ကျွန်တော် line နဲ့ပဲဆွဲ poly နဲ့ပဲဆွဲကိုဆွဲတဲ့ပုံမှာ degree နဲ့သတ်မှတ်ပြီးတော့အတိအကျဆွဲရမယ် line တွေကျွန်တော်တို့ဒီ dimension အတိအကျနဲ့ဆွဲရမယ် line တွေတူလာခဲ့ရင်တော့ကျွန်တော်ဒီနည်းလေးနဲ့အသုံးပြုရမှာဖြစ်ပါတယ်အဲ့ဒါဆိုရင်ကျွန်တော်တို့အနေနဲ့မဆွဲခင်မှာကျွန်တော်တို့ဒီနာယီလက်တန်အတိုင်းဒီလက်ရရစ်အတိုင်းအကုန်လုံးတစ်ပတ်လေ degree မှတ်မှုအတွက်ကိုပထမဆုံးကျွန်တော်ကဒီ unit under ထဲမှာပေါ့နော်ကျွန်တော်ရှေ့က unit setting ထဲမှာအဲ့ setting ကိုကျွန်တော်တခါလေးပြထားပြီးသားဖြစ်တယ်ဒါပေမဲ့ကျွန်တော်တို့တေချောင်းသွားပြီးတော့စစ်မယ်အဲ့လိုသွားစစ်ဖို့အတွက်ကိုကျွန်တော်တို့ဒီ command line ထဲမှာဖြစ်ဖြစ်ဒီ model ထဲမှာပဲဖြစ်ဖြစ် unit under ဆိုပြီးတော့ရိုက်ရှာလိုက်ပါ un under okay ဒါဆိုကျွန်တော် unit လေးပေါ်လာပြီအဲ့ကောင်လေးနှိပ်လိုက်ပါအဲ့ကောင်လေးနှိပ်လိုက်ပြီးတော့ကျွန်တော် unit ထဲကိုရောက်လာမယ်ရောက်လာရင်ကျွန်တော်ကဒီနေရာလေးကိုကျွန်တော်တို့shape body ထဲမှာမှတ်မိမှာပါဒီ cloud white လေးကိုကျွန်တော်တို့ဒီ cloud white လေးကိုကျွန်တော်တို့ tick ပေးတာမှာဖြစ်တယ်ဒီကောင်လေးကို tick ပေးတာချင်းကျွန်တော်တို့ကဒီ line လေးကနေပြီးတော့သူကနေဒီလိုမျိုးလက်ရရစ် degree ပတ်တဲ့ဟာကိုကျွန်တော်ကသတ်မှတ်ထားတာဖြစ်တယ်ဒါလည်းအဲ့လိုမျိုးပေါ့နော်လက်ရရည်ဒီလိုမျိုး degree သတ်မှတ်ထားတဲ့အတိုင်းဆွဲမှာဖြစ်တဲ့နာယီလက်တန်တိုင်းဆွဲမှာဖြစ်တဲ့ကျွန်တော်ကဒီကောင်လေးကိုကျွန်တော်တို့က tick ပေးထားတာဖြစ်ပါတယ်အဲ့ဒါဆိုကျွန်တော်တို့စဆွဲပြီးလို့ရပါပြီပြီးတော့ direction မှာလည်းကျွန်တော်တို့ကဒီ knock ကိုပေးထားတာပို့ပြီးတော့ကောင်းပါတယ် knock ကိုပေးထားပါမယ်အဲ့ဒါဆိုကျွန်တော်တို့ဒီ okay နှိပ်ပဲပြီးရင်ကျွန်တော် okay နှိပ်လိုက်မယ်ဒါဆိုကျွန်တော်တို့ဥပမာဆွဲဖို့အတွက်ကိုကျွန်တော် line လေးတစ် line အရင်ဦးဆုံး F8 လေးနဲ့ကျွန်တော်အဖြောက် line လေးကျွန်တော်တစ် line ခက်ချမ်းဆွဲထားလိုက်မယ်okay ဆွဲပြီးသွားပြီဆိုကျွန်တော်တို့ကဒီကနေပြီးတော့ကျွန်တော်ကသူက degree သတ်မှတ်ချက်ကဒီ down လေးကနေပြီးတော့ဒီကနေပြီးတော့ဒီလိုမျိုးသူက0ကနေဒီလိုမျိုးစပြီးသတ်မှတ်ပြီးတော့ဒီလိုမျိုးလဲလာမှာဖြစ်ပါတယ်အဲ့လိုမျိုးလဲလာမှာဖြစ်တဲ့ degree တွေကျွန်တော်တို့သတ်မှတ်ပြီးတော့ဆွဲမှာပါအဲ့ဒီတော့ကျွန်တော်တို့ရဲ့မြေပုံကျွန်တော်တို့ရဲ့ဒီ drawing ပုံညကျွန်တော်တို့ကဒီ down ကနေပြီးတော့ဒီ down ကနေကျွန်တော်တို့ F8 လေးကိုကျွန်တော် off ထားလိုက်ပါမယ်ကျွန်တော်အဖြောက်နေကျွန်တော်မပြခြင်းလို့ပါ okay အဲ့ဒါဆိုရင်ဒီတောင်လေးကနေပြီးတော့ဒီနှစ်ခုဒီ line လေးရဲ့နှစ်ခုကြားမှာပေါ့နော်30 degree line လေးတစ် line ဆွဲခြင်းနဲ့ဆိုပါစို့เนาะဒီတောင်လေးရဲ့ဒီ line လေးနှစ် line ရဲ့ကြားမှာရှိရမယ် line က30 degree ရှိရမယ်ပေါ့အဲ့ဒါဆိုရင်ကျွန်တော်30 degree ဆွဲခြင်းနဲ့ပေါ့30 degree ဆွဲခြင်းနဲ့ဆိုရင်ကျွန်တော်တို့အနေနဲ့ကဘယ်လိုမျိုးဆွဲရမလဲဆိုတော့ degree သတ်မှတ်ပြီးဆွဲတဲ့အခါမှာပထမဦးဆုံးကျွန်တော်တို့ degree သတ်မှတ်ရိုက်ထည့်ဖို့အတွက်ကိုကျွန်တော်တို့ဒီ space bar ရဲ့ဘေးနားမှာဒီမြားလေးရှိပါတယ်သူကဒီမှာမြားလေးတောင်ပေါ်နေပါတယ်โอเคအဲ့မြားလေးကိုကျွန်တော်တို့ရိုက်ပေးရပါမယ် space bar ရဲ့ဘေးနားမှာ M ရဲ့ဘေးနားမှာရှိတဲ့မြားလေးကို shift လေးနဲ့တွဲပြီးတော့နှိပ်လိုက်ပါကျွန်တော်တို့ပြန်ခေါ်လိုက်မယ်โอเคဒီ space bar ရဲ့ဘေးနားမှာရှိတဲ့ဒီ space bar ရဲ့ဘေးနားမှာရှိတဲ့မြားလေးကို shift လေးနဲ့တွဲပြီးတော့နှိပ်လိုက်ပါအဲ့ဒါကျွန်တော်တို့ဒီမှာဒီကောင်လေးဒီလိုလေးပေါ်လာပါပြီပေါ်လာတဲ့အချိန်ကျရင်ကျွန်တော်တို့ကကျွန်တော်အောက်ကတစ်ခုနှိပ်မိလိုက်လို့ပါပြန်သွားပါမယ် okay shift နဲ့မြားလေးကိုတွဲပြီးနှိပ်လိုက်ပါနှိပ်လိုက်ပြီဆိုရင်ဒီမှာမြားလေးပေါ်လာပါပြီမြားလေးပေါ်လာပြီဆိုကို degree ရိုက်ထည့်လို့ရပါပြီ30 degree line လေးပေါ့နော်30 degree ဆိုပြီးတော့30လေးရိုက်ထည့်လိုက်ရိုက်ထည့်ပြီးသွားရင် under လေးခောက်လိုက်မယ် under ခောက်ပြီးသွားရင် okay ဒီ line လေးရဲ့အရှည်ကကိုဘယ်လောက်သတ်မှတ်ပြီးဆွဲကျင်တာလဲဒါကကျွန်တော်မီလီမီတာနဲ့သတ်မှတ်ထားတဲ့ unit ဖြစ်တဲ့အတွက်ကျွန်တော်မီလီမီတာ900ဆွဲကျင်တယ်ပေါ့အဲကြောင့်ကျွန်တော်900လေးရိုက်ထည့်လိုက်ပါအဲဆိုရင်ဒီမှာဒီနှစ်ခုရဲ့ degree ခြားနားချက်လေးကိုကြည့်လိုက်ပါ30 degree ဖြစ်နေပါပြီဒီနှစ်ခုရဲ့ဒီနှစ်ခု line နှစ်ခုကြားမှာရှိတဲ့ degree က30 degree line သတ်မှတ်ထား30 degree ကျွန်တော်တို့ဆွဲတာဖြစ်တဲ့30 degree ပေါ်နေပါပြီပြီးတော့ဒီ line လေးကိုကျွန်တော်900ဆွဲတာဖြစ်တဲ့အတွက်ကျွန်တော် dimension လေးနဲ့တိုင်းကြည့်လိုက်ပါမယ်900ပါ okay အဲ့ဆိုရင်ကျွန်တော်ခုနကတော့ကွန်ပျူတာဟိုဖြစ်သွားလို့ပြန်ပြပါမယ်အဲ့ဆိုရင် line under ခေါ်လိုက်မယ်ကိုဆွဲခြင်းတဲ့တောင်းကို click ပေးလိုက်မယ် click ပေးပြီးွားရင်ကိုသတ်မှတ်ခြင်းတဲ့ degree ထည့်မယ်shift နဲ့ဒီ arrow လေးကိုအရင်ဦးဆုံးတွဲပြီးနှိပ်လိုက်မယ်အဲဒါဆိုရင် degree ရိုက်ထည့်ရမယ့်ဟာတွေပေါ်လာပြီအခုကျွန်တော်
ဒီဂရီ90ရိုက်ဆွဲကျင်တယ်ပေါ့ကျွန်တော်90ဒီဂရီရိုက်လိုက်မယ်ရိုက်ပြီးသွားရင်ကျွန်တော်ကဒီခါဒီ1000အရှည်ရှိတဲ့ line တစ် line ဆွဲကျင်တယ်ပေါ့ okay အဲ့ဒါဆိုရင်ဒီမှာဒီ dimension style နေတိုင်းတာနောက်မှအသေးစိတ်သင်ပြီမယ်လောဆိုကျွန်တော်ခက်ချင်းချင်းတိုင်းမှုတိုင်းနေတွေကဒီထဲမှာ dimension style ထဲမှာကျွန်တော် dimension တိုင်းလို့ရတယ်ဒီ dimension တိုင်းလို့ရတဲ့ဒီ degree တိုင်းလို့ရတဲ့ဟာလေးရှိပါတယ် angular ပေါ့နော်ဒီ angular လေးကို click ပေးလိုက်မယ်ပေးပြီးသွားရင်ဒီနှစ်ခုကြားလေးကိုအဲ့လိုမျိုးဒီကောင်လေးနှိပ်ပြီးတော့ click ပေးတော့မယ်ဆိုရင်ကိုတိုင်းကျင်တဲ့ဟာနှစ်ခုကိုဆက်လက်ပေးရမှာဖြစ်ပါတယ်အဲ့တော့ဒီကောင်နဲ့အဲ့လိုမျိုးဆက်လက်ပေးလိုက်တာနဲ့သူကဒီနှစ်ခုကြားမှာရှိတဲ့ degree ကိုသူကသတ်မှတ်ပေးမှာဖြစ်ပါတယ် okay အဲ့ဒါဆိုရင်နော်အဲ့ဒါဆိုရင်ကျွန်တော်တို့ကနောက်တစ်ခါထပ်ဆွဲခြင်းတယ်နောက်တစ်ခါထပ်ဆွဲခြင်းတာကဒီ line ကနေဒီဘက်ကို90ဒီဂရီပေါ့နော်90ဒီဂရီ line ဆွဲခြင်းတယ်ပေါ့90ဒီဂရီ line ဆွဲခြင်းတယ်ဆိုရင်တော့ကျွန်တော်တို့ကခက်ချင်းချင်းဟိုအဖြောက် line ပဲဖြစ်တဲ့အတွက်ခက်ချင်းချင်းဆွဲခြင်းတော့ F8 လေးနှိပ်လိုက်တာနဲ့ဒီကောင်90ဒီဂရီ line တော့ချက်ချင်းရသွားပြီအဲ့လိုအမှုပဲနဲ့ကျွန်တော်တို့အနေနဲ့ဒီကနေဒီကိုပေါ့ဟိုဥပမာဒီကနေပြီးတော့ဒီကိုဒီ150ဒီဂရီ line ဆွဲခြင်းတယ်ပေါ့နော်150ဒီဂရီ line တစ် line ဆွဲခြင်းတယ်အဲဆိုရင်ကျွန်တော်တို့ shift နဲ့ arrow တွေတွဲနှိပ်လိုက်နော်အဲဆိုရင်ကျွန်တော်တို့ဒီထောင်းလေးခေါ်မယ်ပြီးရင် shift နဲ့ arrow လေးတွဲနှိပ်လိုက်နှိပ်ပြီးွားရင်ဒီကိုထည့်ခြင်းတဲ့ degree 150ဆို150ရိုက်ထည့်လိုက်ရိုက်ထည့်ပြီးွားရင်ကိုဆွဲခြင်းတဲ့အရှည်ပေါ့နော်ဒါတော့ကျွန်တော်ဒါတော့2000သတ်မှတ်ပြီးတော့ဆွဲလိုက်မယ်အဲဆိုရင်ဒီနှစ်ခုကြားမှာရှိတဲ့ degree ကိုဒီမှာကျွန်တော်တို့တိုင်းလို့ရပြီဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့အနေနဲ့ကဒီလိုသတ်မှတ်ပြီးတော့ဆွဲရမှာဖြစ်ပါတယ်ဥပမာအဲ့လိုမှမဟုတ်ဘဲနဲ့ကိုကဥပမာပေါ့ဒီ line အဖြောက် line တစ် line ရှိတယ်နော် line အဖြောက်လုံးတစ် line ရှိတယ်ဒီ line ဒီလိုမျိုးဒီ line တစ် line ကနေပြီးတော့ဒီနှစ်ခုကြားမှာရှိတဲ့ line ကိုကဒီကနေပြီးတော့နော်ဒီနှစ်ခုကြားမှာရှိတဲ့ line ကိုကဥပမာ30ဒီဂရီဆွဲကျင်တယ်ပေါ့ဥပမာ30ဒီဂရီဆွဲကျင်တယ်ဆိုရင်ကျွန်တော်အနေနဲ့စဉ်းစားရမှာ30ဒီ line ကို base ယူပြီးတော့နော်ဥပမာဟိုကျွန်တော်ဟိုတင်ရှာနီးရပါတော့ဒီ line ကို base ယူပြီးတော့ဒီနှစ်ခုကြားမှာရှိတဲ့ degree ကကျွန်တော်တို့ဒီခေါင်မိုးလေးပေါ့ထားပါတော့နော်ဒီခေါင်မိုးလေးကဒီ30ဒီဂရီရှိတဲ့ခေါင်မိုး line လေးတစ် line ကိုဆွဲခြင်းတယ်ပေါ့နော်အဆောင် line လေးတစ် line ကိုဆွဲခြင်းတယ်အဲဒါဆိုကျွန်တော်တို့ကနိုင်လက်တန်ခုနလိုမျိုးဒီကနေဒီလိုမျိုးတတ်မှတ်ထားတာဖြစ်တဲ့အတွက်30ရိုက်ထည့်လို့မရတော့ပါဘူးเนาะ30ရိုက်ထည့်လိုက်တယ်ဆိုရင် तू ကဥပမာ30ရိုက်ကြည့်ရမယ်เนาะဒီ base ကိုပြီးတော့30လို့ကျွန်တော်ရိုက်ထည့်ကြည့်မယ်ကျွန်တော်မှားလိုက်မယ်เนาะဒါပေမဲ့ကျွန်တော်ပြပါမယ်ဥပမာကျွန်တော်ခေါ်လိုက်မယ်ပြီးတော့30ဒီဂရီခေါ်လိုက်မယ်เนาะကျွန်တော်ပြန်ဆွဲပြမယ်ဒီတောင်းလေးယူလိုက်မယ်30ဒီဂရီဆွဲဖို့အတွက်ကို shift နဲ့ arrow လေးကိုတွဲပြီးနှိပ်လိုက်မယ်ပြီးရင်30ဒီဂရီရိုက်ထည့်လိုက်မယ်ပြီးွားနဲ့ line လေးတစ် line ဆွဲလိုက်တယ်ပေါ့ထားပါတော့เนาะဆွဲပြီးွားရင်ဒီကောင်လေးကိုတိုင်းကြည့်လိုက်ပါ30မရှိပါဘူး60ပြနေပါတယ်ဘာကြောင့်လဲဆိုတော့ဒီကောင်ကသူက0ကနေဒီလိုမျိုးလက်ရရစ်ဒီလိုလာတာဖြစ်တဲ့အတွက်ဒီလိုမျိုးလက်ရရစ်လာတာဖြစ်တဲ့အတွက်သူကဟိုသူ့ရဲ့သတ်မှတ်ချက်ကဒီအဖြောင်းလန်းနေပြီးတော့ဒီနှစ်ခုကြားမှာရှိတဲ့ဟာကိုပဲခုနကတော့ကျွန်တော်တို့သတ်မှတ်တဲ့ arrow ကအဲ့လိုမျိုးဖြစ်တာပါအဲ့ဒါဆိုကျွန်တော်တို့ဒီလိုအနေအထားမျိုးမှာဘယ်လိုမျိုးဆွဲရမလဲဆိုကျွန်တော်တို့ကဒါနှုတ်ပြီးတော့ပြန်ဆွဲရမှာဖြစ်ပါတယ်ဟိုတင်ကနန်းပေါက်ပြီးတော့ကနန်းကိုနှုတ်ပြီးတော့ပေါ့နော်ပြန်ဆွဲရမှာအဲ့ဒါဆိုကျွန်တော်ပြမယ်အဲ့ဒါဆိုရင်ကျွန်တော်တို့ကဒီကနေပြီးတော့ဆွဲမယ်ဒီနှစ်ခုကြားကို30ပေါ့နော်အဲ့ကျတော့ကျွန်တော်ရဲ့ဟာပြောမှဆိုရင်ဒီကောင်နဲ့ဒီကောင်နဲ့ကြားမှာ90ဒီဂရီရှိတယ်နော်ဒီကောင်နဲ့ဒီကောင်နဲ့ကြားမှာ90ဒီဂရီရှိတယ်90ဒီဂရီရှိတာပြီးတော့ကျွန်တော်တို့ကအခုဒီကောင်လေးကို30လေးကိုကျွန်တော်ကဆွဲကျင်တယ်ပေါ့30ဆွဲကျင်တယ်ဆိုကျွန်တော်တို့ကဒီ90တွေကနေ30နှုတ်လိုက်60ဖြစ်သွားလိမ့်မယ်နော်90တွေက30နှုတ်လိုက်ရင်ကျွန်တော်60ဖြစ်သွားလိမ့်မယ်အဲ့ဒါဆိုကျွန်တော်တို့က shift နဲ့ arrow လေးတွဲနှိပ်မယ်เนาะအဲဒါဆိုရင်ကျွန်တော် line under လေးခေါ်လိုက်မယ်ပြီးရင် shift နဲ့ arrow လေးတွဲနှိပ်မယ်တွဲနှိပ်ပြီးတော့ကျွန်တော်တို့60ဆိုပြီးတော့ရိုက်ထည့်လိုက်မယ်ရိုက်ထည့်okay under ကျွန်တော် under နှစ်ချက်ခောက်မိလိုက်လို့เนาะအဲဒါဆိုကျွန်တော်60ဆိုပြီးရိုက်ထည့်လိုက်မယ်ရိုက်ထည့်ပြီးတော့ကျွန်တော် line လေးတစ် line ဆွဲလိုက်မယ်เนาะထားလိုက်တော့အဲဒါဆိုရင်ဒီကောင်နှစ်ခုလေးတိုင်းကြည့်လိုက်ပါတွေ့လား30ရပါတယ်အဲ့ဒါဆိုကျွန်တော်တို့ကဒါဟိုဒါတင်ချာဟိုငယ်တော့ကျွန်တော်တို့ဒီတင်ချာ2ပေါ့နော်တင်ချာ2ထားလိုက်တယ်ဆိုရင်တော့ရပါတယ်အဲ့ဒါဆိုကျွန်တော်တို့အနေနဲ့အဲ့တိုင်းလေးတွေဟိုတွဲပြီးဆွဲရမှာဖြစ်ပါတယ်ဥပမာဆိုရင်နောက်တစ်ခုက
ဒီ line လေးပေါ့နော်ဒီ line နေရောဒီအောက်ကိုကကျွန်တော်တို့ကဟိုဥစားပေါ့ဘယ်လောက်ဆွဲကျင်လဲဆိုတော့ဒီကနေကျွန်တော်ဒီ line ကိုကကျွန်တော်တို့က30 degree ပေါ့နော်ဒီလိုမျိုးလေး30 degree line လေးဒီကြားမှာလည်း30 degree ဒီနှစ်ခုကြားမှာလည်း30 degree line လေးဆွဲကျင်တယ်ပေါ့ဆွဲကျင်တယ်ဆိုရင်ကျွန်တော်တို့ကဒါကြတော့ကျွန်တော်တို့ကနှုတ်လို့မရတော့ပြန်ဘူးဒီကနေဒီက90နဲ့ကိုကနောက်ထပ်90ကိုကျွန်တော်ကဒီမှာ30ထပ်ဆွဲကျင်တာဖြစ်တယ်တော့ကျွန်တော်90နဲ့30နဲ့ပေါင်းလိုက်တယ်ဆိုရင်ကျွန်တော်120ပေါ့အဲဒါဆိုရင်ကျွန်တော်တို့ခုနလိုလေးပဲဒီ shift နဲ့ဒီ arrow လေးကိုတွဲပြီးနှိပ်လိုက်မယ်ပြီးရင်120နှိပ်လိုက်မယ်တွေ့လားပြီးရင်ကျွန်တော်တို့ line လေးတစ် line ဆွဲလိုက်မယ်ပေါ့အဲဒါဆိုရင်ကျွန်တော်တို့တိုင်းကြည့်လိုက်ပါဒီမှာလည်းသူ30ရပါတယ်အဲဒီသဘောပါပဲကျွန်တော်တို့ကနိုင်လက်တန်အတိုင်းသွားတာဖြစ်တဲ့အတွက်ကိုကအဲ့လိုမျိုးတွက်ပြီးဒီလိုမျိုးဒီအောက်ကဟာတွေကိုဒီနှစ်ခုကြားလေးကို30လို့ရှင်နေဆိုပြီးမဲ့လည်းအဲ့လိုနေရာမျိုးကြရင်30ဆိုပြီးရိုက်ထည့်လို့မရပါဘူးအဲကြောင့်ကျွန်တော်တို့ကလာတာသူကစပြီးလာတာကဒီကနေပြီးတော့နော်သူကဒီကနေပြီးတော့လာတာဖြစ်တဲ့ဒီကနေဒီလိုမျိုးတွက်သွားမှာဖြစ်ပါတယ်90တဲ့ကြော်သွားတယ်ဆိုရင်ကျွန်တော်တို့ကဒီနှစ်ခုကြားမှာလှုပ်ရှင်တဲ့ဒီဂရီကို90နဲ့ပေါင်းပြီးအဲ့ဒီတိုင်းပဲအဲ့သဘောသတ်မှတ်ချက်အတိုင်းပဲဒီလိုအပြည့်ကိုဆွဲကျင်တဲ့ဒီ base point ကိုယူပြီးတော့အပေါင်းနှုတ်လုပ်ပြီးတော့ဒီလိုမျိုးဆွဲရမှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ line ပဲ33 poly ပဲ33 degree နဲ့ထည့်ဆွဲမယ်ဆိုရင်ဒီလိုမြားလေးနဲ့ကိုဆွဲကျင်တဲ့ဒီတောင် base ကိုယူပြီးွားကျွန်တော်တို့ကbase ကိုယူပြီးွားကျွန်တော်တို့ကဒီ degree ထည့်ပြီးွားကိုဆွဲကျင်တဲ့အတိုင်းအတာလေးကိုထည့်ပြီးတော့ဆွဲရမှာဖြစ်ပါတယ်ဥပမာနောက်တစ်ခါကျွန်တော်ဒီတောင်လေးကနေပြီးတော့ဥပမာ45 degree ပေါ့နော်45 degree line လေးကိုဥပမာကျွန်တော်တို့မီလီမီတာ600ရှိတဲ့ line လေးတစ် line ဆွဲမယ်ပေါ့အဲဒါဆိုရင်ကျွန်တော်ဒီ shift နဲ့ arrow လေးကိုတွဲပြီးနှိပ်လိုက်မယ်ပြီးရင်ကျွန်တော်တို့45 degree လေးကိုနှိပ်လိုက်မယ်နှိပ်ပြီးွားရင်ကျွန်တော်ကဒီဟိုဒါမီလီမီတာ600ရှိတဲ့ line လေးတစ် line ပေါ့နော်ကျွန်တော်ဆွဲလိုက်မယ်အဲဆိုရင်ဒီမှာဒီနှစ်ခုကြားမှာ45ဖြစ်မယ်သူ့ရဲ့ dimension တိုင်းကြည့်လိုက်ပါဒီမှာ600အဲ့လိုပါပဲအဲ့ဆိုပထမထည့်ရမှာကျွန်တော်တို့ degree ကိုထည့်ရမယ်ဒုတိယထပ်ထည့်ရမှာကိုဆွဲကျင်တဲ့အတိုင်းတာပေါ့နော်ဘယ်လောက်မီတာလဲဘယ်လောက်ပေလဲအဲ့ဒါလေးကိုထည့်ပြီးတော့ဆွဲအောင်ပါပဲဒါဆိုရင်တော့ကျွန်တော်တို့ဒီ degree ကိုသုံးပြီးတော့ဒီအဆောင်း line တွေဆွဲဖို့လိုအပ်လားအတိအကျ line တွေပေါ့နော်ရိုးရိုးအဆောင်း line ကတော့မြင်ယုံလေးတက်လေးကတော့ကိုယ့်ရဲ့ဒီမောက်လေးနဲ့ပဲကိုကြိုက်တယ်လို့ယူဆပြီးတော့ဆွဲလို့ရတယ်ဒီလိုမျိုးအတိအကျ degree နဲ့အတိအကျဆွဲရမယ့်ဟာတွေဆိုရင်တော့ဒီနိုင်လက်တန်အတိုင်းကိုတွက်ပြီးတော့ဆွဲရမှာပေါ့နော်ပေါင်းဖို့လိုရင်ပေါင်းနှုတ်ဖို့လိုရင်နှုတ်တရဲဆွဲလို့ရတဲ့ဟာဆိုတရဲဆွဲဘယ်လိုပဲဖြစ်သူကယူမှာဒီတောင်းအောင်စတွက်မှာဖြစ်ပါတယ်ဒီအဖြောင့်လိုက်ရနေပြီးတော့ဒီလိုမျိုးတပတ်လေတွက်သွားမှာဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော် degree နဲ့ဆွဲပုံဆွဲနည်းလေးသဘောပေါက်ပြီလို့ထင်ပါတယ်